မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာအေးချမ်းပျော်ရွှင်ကြပါစေနော်။ပူပေါင်းချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရနော်။ဟောလေ။ဆရာကြီးဟန်တာဝတီဦးဝင်းတင်ရဲ့အဝေးရောက်ပေးစာများအပိုင်း၅ကိုဖတ်ပြပေးမယ်နော်။အဝေးရောက်ပေးစာများအပိုင်း၅1981အောက်တိုဘာ18ရက်သမီးတွေဘဘတော့ကြက်ကြက်တဲတဲနဲ့ပဲမနေ့ကပြန်ရောက်တယ်အလုပ်တွေကတပုံကြီးစောင့်နေလို့သမီးတွေစီကိုစာမရင်းနိုင်ဘူးဒါနဲ့ပဲတည့်ရနောက်ကျသွားတယ်ဒါပေမဲ့ဘဘတိုက်ကိုရဲရောက်ချင်းသမီးတွေစာကိုတွေ့တယ်တနေ့ကတွေ့ခဲ့တဲ့သမီးတွေကိုဒီနေ့ပြန်တွေ့လိုက်ရတယ်လို့ပဲဝမ်းသာသွားတယ်သမီးတို့ကြောင်းပိတ်ရဲ့တုံးကရေးထားတဲ့စာနှစ်ဆောင်လေးဇပွဲပေါ်ရောက်နေတယ်သမီးလေးလိမ်မာလားလို့ဝမ်းသာရတယ်သမီးလေးကရမဖြစ်တော့ဘူးမိတကြီးကိုလည်းတန်းကြီးခံနေဆိုလို့တိတ်ကိုချီးကျူးမိပါတယ်ဒါမှပေါ့သမီးရဲ့သမီးတွေစာဖက်ရတာဝမ်းသာသမီးလေးလိမ်မာတာလည်းကြားရလို့ဝမ်းသာရတဲ့အပြင်ဘဘကိုစိတ်ထဲကနေကြောလိုက်တယ်ဆိုလို့ပိုးပြီးဝမ်းသာရပြန်တယ်ကြောတာတို့ဘာတို့တွေကိုဘဘတိတ်ကိုအယုံကြည်ရှိလို့တော့မဟုတ်ပါဘူးဒါပေမဲ့ကြောပေါ်ရတယ်ဆိုလို့ဝမ်းသာတယ်ဒါထက်သမီးတွေဘဘကိုတတိတရာရှိတယ်ဆိုတာသိရလို့ပိုးပြီးဝမ်းသာတယ်ဟုတ်ကောဟုတ်ရဲ့လားဟဲ့တကယ်ပါတာသမီးတွေလိမ်မာရေးချရှိရလို့ဘဘကထင်မိတယ်အပြုတ်မျိုးကလေးတွေပိုးပြီးချုံးမွေ့အောင်လှုပ်လိုက်ရင်လေကိုအမူရအားဖြင့်တိတ်ကိုလိမ်မာပြီလို့ဆိုနိုင်တော့မယ်စိတ်နှလုံးအားဖြင့်လည်းလိမ်မာအောင်စဖက်စဉ်းစားစဉ်းကျင်တဲ့အချင်းကလေးတွေပိုလို့အောင်ပေါ့သမီးတွေလိမ်မာရုံမဟုတ်သေးဘူးကိုအမူအရာစိတ်အနေထားရင်ကျိတ်သိမ့်မွေ့တဲ့အထိစူးစမ်းပြိုးထောင်ရမယ်။ဘာပဲလုံးလုံးစိတ်ထားရောကိုအမူအရာပါနူးညံ့ပွေရာလုပ်ရမယ်။ကျင်နာလိုက်ရောရမယ်။ချူတာရှင်ပြုံးရမယ်။ခွင်းလော်တီးခံရမယ်။ဒါရီကိုစိတ်ထဲကနေလဲကျင့်သုံးရမယ်။ကိုအမူအရာနှုတ်အမူအရာမှလည်းပေါ်လွင်စေရမယ်။ဟိုတညာကမိစီကိုဘဘကမတော်သေးဘူးစူးစမ်းအောင်လို့ပြောတာနဲ့ဟုတ်တယ်ဘမမတော်ဘူးအလုံးညံ့တယ်လို့ကြက်ကောင်းစိတ်မခံပြောတာမျိုးတွေမလုပ်ရဘူးဘဘကတော့ကိုသမီးဆိုတော့ဘလို့ပဲပြောဘလို့ပဲကျွေးမိတူတူချစ်စရာကောင်းတယ်ဆိုတော့ချစ်စရာကောင်းတယ်ထင်တာပါပဲလေဒါပေမဲ့တခြားသူတွေဆိုရင်ဒီလိုပဲထင်မလဲဒီတော့ဒီလိုကိုစိတ်နဲ့မတွေ့တဲ့စကားမျိုးတွေကြားရရင်တောင်မှဒီအဖိုးကြီးကလည်းကြောင်ရှာပါကလားဒီခင်မှာဘလို့စကြိုးစရရဲဆိုတာမသိရှာပါကလားဒါကြောင့်ဒီလိုပြောနေတာကိုလို့နူးညံ့ပွေရတဲ့ကိုစိတ်ကျင်နာလန်ရောတဲ့ကိုစိတ်ချူတာရှင်ပြုံးတဲ့ကိုစိတ်အပြုတ်မူမွေးတင်တာပေါ့ဒါသမီးလေးကိုအပြစ်တင်နေတာမဟုတ်ပါဘူးနော်ဒါကတစ်ချက်နောက်တစ်ချက်ကမိသူပြောတယ်မဟုတ်လားသမီးလေးကလန်တရဲ့ခေါင်းဆောင်ဆိုတာလေသူစကားကြားတော့ဘဘရဲ့စိတ်ထဲမှာစိုးလဲစိုးရင်နဲ့ရီလဲရီကျင်နဲ့ကြည်လဲကြည်နဲ့တယ်ဒီလိုသမီးရဲ့ဒီနေ့လူငယ်တွေဘလို့ဖြစ်နေတယ်ဆိုတာသမီးလဲသိမှာပေါ့မှားတာမှန်တာတွေမပြောချင်ပါဘူးပြောရင်လဲသမီးအမြင်နဲ့ဘဘအမြင်တူမှာမဟုတ်ဘူးဒီနေ့ကဘာမှာလူငယ်ဘဏ္ဍတန်းရှိတယ်ဗမာပြည်မှာလူငယ်ဘဏ္ဍသိန်းရှိတယ်အရင်းရှင်နိုင်ငံတွေမှာလူငယ်တွေဘလို့ပျက်စီးနေတယ်ဆိုရှယ်လေးနိုင်ငံတွေမှာလူငယ်တွေဘလို့ပြုတ်မှုနေတယ်ဆိုရယ်ကိန်းကနန်းတွေစည်ရင်စရာတွေအချက်လက်တွေပြောပြနေတမီးလဲနားညီးပြီးတော့စိတ်ဤသွားမှာပဲတမီးထံသူပေးစာမဟုတ်ပဲသတင်းစာခေါင်းကြီးလို့ဖြစ်သွားမှာလဲဆိုရယ်ဒါပေမဲ့နည်းနည်းတော့ဆွေးနွေးခွင့်ပြုပါတမီးရယ်ဒီနေ့လူငယ်တွေဒိန်ဒိန်ထောင်ထောင်တချင်းတွေကြိုက်တယ်ဒါလည်းတိတ်အရေးမကြီးဘူးဒီနေ့လူငယ်တွေသပင်ရှင်တွေထားတယ်ဒါလည်းတိတ်ကိုအရေးမကြီးပါဘူးဒီနေ့လူငယ်တွေအဝတ်အစားစမ်းတွေဝတ်တယ်ဒါလည်းတိတ်မစမ်းပါဘူးကြောက်တိုင်တို့ငငယ်တုန်းကလည်းအဲ့ဒီချိန်ကခစ်စားတယ်မြာကြီးတချင်းတွေဟစ်တာပါပဲအခုဟစ်ချင်သေးလားမေ့ချင်တော့ဘူးဒီကောင်တာနည်းနည်းပိုးကြောင်ကြောင်မို့တစ်ခါတလေမြာကြီးတချင်းဟဲနေသေးတာအုံထုံးတို့ငငယ်တုန်းကလည်းသပင်ရှိရှိထားပြီးအမောက်ထောင်တာပဲအခုထောင်ကျင်သေးသလားမထောင်ကျင်တော့ဘူးဒီအကောင်အမောက်ထောင်ကျင်လည်းမရတော့ဘူးလေနှစ်ဖူးပေါ်မှာသပင်မှမရှိတော့တာပဲဟာ
ဘဘတို့ငငယ်တုန်းကလည်းဘလီစာကုတ်အင်းကြီးတို့ဂန်းဖို့ဆိုတဲ့ဒူးဆက်ဖုံဖနှက်ရှည်တို့ဝစ်ကြတာပဲအခုခေတ်ဝစ်ချင်သေးသလားမွေးချင်တော့ဦးဘဘမွေးချင်တာကတော့ဇော်ဝမ်းနဲ့အပြိုင်မင်းသားလောက်ခိုင်းမှစိုးလို့ပါဒါခေပေသမီးရဲ့ခေတ်ဆိုတာပြောင်းတာပဲဘာမှမဆက်မှုဆိုပါတော့ဘဘတို့ငငယ်တုန်းကဘောင်းမီဝင်ချီပြားပွားဝင်ရတယ်ဘောင်းမီချီပြားဟာဖနှက်ဦးနဲ့ထိရတယ်အဲ့ဒီခက်ကနေပြီးဘောင်းမီကြက်ခက်ရောက်လာတယ်။ဟောနောက်ဆုံးခေါင်းလောင်းဘောင်းမီခက်ရောက်ပြီးဒီတော့ခက်ဆိုတာဘာဆန်းတယ်လဲ။အဲ့ဒီမဆန်းတဲ့ခက်တဲမှာလူရီယာလေးပေါ်ကြောင်ကြောင်လှုပ်ရှားနေတာပဲ။အဲတခါလူရီထဲမှာအကြောင်ဆုံးရယ်ဖြစ်တဲ့လူငယ်ရီကပေါက်ကွဲခမဲလှုပ်ရှားနေတော့တာပဲပေါ့။ဒါကလည်းတိတ်မဆန်းဘူး။လွန်ခဲ့တဲ့နှစ်ပေါင်း300လောက်ညောင်ရမ်းခစ်တုံးကလမ်းတည်းရလို့ကောင်းနေဘရင်ရွှေမျိုးတော်လမ်းမကြီးတွေအပေါ်မှာအတန်တိအတန်ညောင်နေအော်လုံးလို့ဘရင်ကိုယ်တိုင်တော်မှမိတ်ထုတ်ပြီးတားယူရတယ်ဆိုတဲ့တမိုင်းထောက်ထားတဲ့ရှိသားပဲပြီးတော့ဒီရွယ်ဆိုတာကနည်းနည်းကပ်ဖိုးကပ်ဖက်ကပောက်ကချီကပောက်ကချာလောက်ရမှကျင်းတဲ့တာမျိုးကလားဒါကြောင့်တိုးရီမှာကာလာသားတွေချင်းရိုက်တာတို့ကြက်ခိုးချက်ဆားတာတို့အမျက်ရှိတာပေါ့ထားပါတော့လေဒါရီကလူငယ်တို့ဘာသာဘာဝပြောကြရှင်ကြတွေ့ကြကြတဲ့သဘာဝသဘောတိုင်းပြည့်မှုကြတာပါပဲအမှန်ပြောပြရရင်တော့ဘဘကသမီးတွေကိုလေလူငယ်ပြီးပြီးပျော်စေခြင်းနဲ့ရှင်စေခြင်းနဲ့တက်ကြွစေခြင်းနဲ့ကွယ်လိမ္မာလာကောင်းပေမဲ့ယောဂီရောင်ရောင်ကမ္မထမ်းရောင်ရောင်ဝိသခာသူတော်စင်မာကလေးရောင်ရောင်ပေါ်ကြောင်ရောင်ဖြစ်တာမကြိုက်ဘူးဘဘကသမီးတွေကိုတိမ်မွေးပါလို့ပြောတာကအင်္ဂလိပ်လိုဘိုးတော်ဘုရားဝေါ်ဟာရဖြစ်တဲ့ဘိုင်းကောင်ကြောင့်ဖြစ်လောက်ခိုင်းတာမဟုတ်ဘူးဘဘကသမီးတွေကိုကျင်းနာလိုက်လျောပါလို့ပြောတာကသူများလာစော်ကားတာကိုခေါင်းငုတ်ခံမှုအရှုံးပေးဖို့ပြောတာမဟုတ်ဘူးကိုဘကနေဘဲခါမဆိုးသဘောထားကြည့်ကြည့်နဲ့အနာယူတက်ဖို့ပြောတာဒီတော့သမီးကသမီးတွေကိုလေလူငယ်ပြီးပြီးပျော်ရွှင်စေချင်တာတက်ကြွချင်တာမဟုတ်မခံတာကိုဘဘကသဘောကျတယ်အပေါင်းနဲ့အသည်နဲ့အဖွဲနဲ့အုပ်စုနဲ့နေတဲ့တောင်သဘောကျတယ်ဒါကြောင့်တမီးလေးကလမ်းတရေခေါင်းဆောင်လုပ်တယ်ဆိုတော့ဘဘကကျင်းတဲ့တယ်လို့ပြောတာဒါပေမဲ့ဘဘကစိုးရိမ်နေလို့လဲစစောကရေးခဲ့တယ်နော်ဒါဘာကြောင့်လဲသိလားတမီးလေးလည်းစာရွက်ထဲမှာတွေ့မှာပေါ့ဒီနေ့လူငယ်ရီဟာတက်ကြွယုံပျော်မြို့မဟုတ်ဘူးဘယုတ်ဒုက္ခကြီးလဲလုပ်တယ်အပျော်ပါအားကြီးရယ်စေးကြောက်ရှူးတယ်ဘဲကောင်းမလဲအမှန်စင်စစ်အဲ့ဓာရီကစိတ်ပြက်အားငယ်တာအရှုံးပေးတာကိုဘကိုပျက်စီးတာဒါမျိုးတွေတော့ဘဘလက်မခံဘူးဒီလိုအလုပ်တွေကိုတမီးတို့ကမင်းကလေးတွေဆိုတော့လုံးမိမှာတော့မဟုတ်ဘူးပေါ့ဒါပေမဲ့အဲ့ဒီလိုလှုပ်တဲ့လူညံ့လူရှုပ်လူပြော့တွေနဲ့ပေါင်းမိတင်းမိအထင်ကျင်းမိမှာစိုးတယ်ဒါကြောင့်ဘဘကစိုးရိမ်တယ်လို့ပြောတာထားပါတော့တမီးရဲ့ဒီလိုကိစ္စတွေဆွေးနွေးရတာကခက်လာတယ်ဘဘကလည်းတမီးတွေနားလည်အောင်ပြောပြရတာခက်တယ်တမီးတွေမှန်မှန်ကန်ကန်လူငယ်ဘွားမှလူငယ်လိုပျော်ရွှင်တကြစေခြင်းနဲ့ဆန္ဒရှိလို့သာပြောနေရတာပါဘာပဲဖြစ်ဖြစ်တမီးလေးကလိမ္မာတယ်ဆိုတာတော့ဘဘကယုံကြည်ပါတယ်အဖွဲနဲ့အသည်နဲ့တငယ်ချင်းနဲ့နေတတ်တာကိုလည်းဘဘကသဘောကျပါတယ်ခေါင်းဆောင်တက်တယ်ခေါင်းဆောင်ကျင်တယ်ဆိုရယ်စိတ်ဓာတ်ကိုလည်းအားရပါတယ်ဒါလောက်ချင်းမွန်ကန်ဖွင့်နေတာနောက်တခါရန်ကုန်လာရင်တမီးတို့လမ်းတရေခိုင်းက6ရိတ်မှဆိုးလို့မဟုတ်ရုံမှန်ပါဒါထက်တမီးတို့ခိုင်းကဘသူတွေလဲနောက်တခါဘဘစီစာရင်းနံပါတ်ရီဆက်ဆက်ထည့်ရေးပေးပါဘဘတောင်းဆိုပါတယ်တမီးလမ်းတရေလှုပ်ချင်သလားမလှုပ်ချင်ဘူးလားဆိုတာကိုလည်းစာထဲမှာဆက်ဆက်ထည့်ရေးပေးပါဘဘတောင်းဆိုပါတယ်ဒါထက်အဖေကဂျူပီတာဂိုင်းဝင်ခဲ့တဲ့အကောင်မဲဒီတော့တမီးလှုပ်တဲ့သူအားလဲဘီးနက်ဆိုပြီးဂိုင်းထောင်ပေါ်ဘီးနက်ဆိုတာကတမီးလဲတိပြီးဖြစ်မှာပေါ်ဗမာလူတောက်ကြချိုခေါ်တယ်ဗမာအလိုကတော့တောက်ကြချိုဟာအထက်တန်းသားချိုပဲအထက်တန်းသားချိုဖြစ်တဲ့တောက်ကြချိုဟာဘေးရင်ကျန်းတွေအလိုရဆိုရင်တောက်ကြချိုရဲ့ပရိယေဟာပစ္စည်းအဥ္စာပြည့်စုံခြင်းအတီးအမှုအကအခုံတချင်းကြပြတို့၌မှွေလျော်ခြင်းစကားပြောကောင်းခြင်းစသည်တို့ကိုဖြစ်တယ်။ဂျိုးပုံတရံအဖြစ်ဆိုရင်တောက်ကြဂျိုးဟာရောပြွန်းသောအယောင်ဆင်းဆုံးသောအဝတ်ကိုဝတ်တယ်၊နှဲ့၍ကောက်သောသဘင်ရှိတယ်၊နေစာမျက်ညွန်ကဲ့သို့သောကိုယောင်အဆင်းရှိတယ်၊ကျဲသောမျက်လုံးများရှိတယ်။တောက်ကြဂျိုးရဲ့ကြက်စားရအရက်ကတော့ဇက်ရုပ်ရှင်စားသောကာပွဲရုံနေဖြစ်တယ်။ဂျိုးပိုင်ဆိုးရအရက်ကတော့အရှိတောင်ထောက်ရဲ့ဖြစ်တယ်။တောက်ကြဂျိုးအုပ်ဆိုးသောတတဝါများကတော့သ
တပင်ပညာတဲ့တထေးတကြွယ်ကုံတဲ့ပွဲစားရကန်းတဲ့ဥရောင်းစတီလိုဖြစ်တယ်တဲ့ခေစကားနဲ့ဆိုရင်တမီးတို့လိုလမ်းတရေတွေလည်းပမဲ့ထင်တယ်တောက်ကြကျိုးရဲ့အစင်းကအဖြူတောက်ကြကျိုးရဲ့အရာတာကအချင်းတတ်တူဟာပလဲဓာတ်ကရေအစင်အဖြစ်အရှင်ဒါကြောင့်ကျမစိန်တွားဆိုတဲ့ဘေရင်ကျမ်းမှာတောက်ကြကျိုးရဲ့ပရိယေကိုလက်မှုတက်လရူပရုပ်ထုတေတောက်ကျူးနဲ့နယူးတလီတချင်းတဲရူပလီစွာပြီမျက်စိလှစွာလိမ္မာစမ်းပြစကားများစွာအသားဖြူပြလို့ရေးထားတာပေါ့ဒါကတော့ဘေရင်ကျမ်းနက္ခတ်ကျမ်းတွေရဲ့အလိုဗမာတချင်းတွေမှာလဲတောက်ကြကျိုးဟာအတော်ကိုရေးပန်းစားတယ်တမီးလေးကြားဖို့မှာပေါ့မျက်လုံးတော်အယောင်တောက်ရှူးကျယ်ညီနောင်လို့ကျယ်တောက်ကြပြိုင်ရှုံးပေလေသူအပြုံးဝဲလက်လို့ထင်စတဲ့ကြပြားတွေတချင်းတွေရှိတယ်အနောက်နိုင်ငံတွေရဲ့အယူဆကတော့တမျိုးပဲဘီးနဲ့တောက်ကြချိုးကိုမိမလနဲ့နှိုင်းနေအလှဆုံးအရင်ဆုံးအချောဆုံးမိမလလို့တတ်မှတ်တယ်အနောက်နိုင်ငံပကြီးတွေထဲမှာဆိုရင်လေဘီးနဲ့နတ်သမီးကိုကြပန်းနေခရုတွေကြားတဲ့ကထွက်လာတဲ့ဟဲ့လှလှပပရေးဆွဲလေးရှိရဲ့ကြပြာမှာရွှေပြရွှေပုံမှာကြာချက်ကိုလှလေးလုံးလာရခက်စင်ကကညာနဲ့ထွက်ခဲ့တယ်ဆိုတဲ့အချုပ်တန်းဆရာဖေးရဲ့ကြပြာသဘောမျိုးပေါ့အဲ့ဒီဘီးနဲ့နတ်သမီးကိုဂရိလူမျိုးတွေကသူတို့ရဲ့အလှဆုံးမိန်းမဖြစ်တဲ့အဖရိုဒိုက်ဆိုတာနဲ့အတူတူပဲလို့ယူဆကြတယ်ဂရိကြောက်ရုပ်တွေမှာမိန်းမလားရုပ်မှန်ရင်အဖရိုဒိုက်ရုပ်တွေကြီးပေါ်ခုခေတ်တော့ဘီးနဲ့ရုပ်လို့လည်းပြောကြတယ်။စကားဆက်မိလို့ပြောရရင်လေခုခေတ်သမိုင်းဆရာတွေကအဲ့ဒီအဖရိုဒိုက်ရုပ်တွေအလုံးရဲ့မူလအရုပ်ဆိုတာကိုလိုက်ရှာနေကြတယ်။ရှေးဂရိစာပေတွေထဲမှာတော့ဘဝဆရာကြီးတဦးရဲ့အလားဆုံးအဖရိုဒိုက်ရုပ်အကြောင်းရေးထားတဲ့စာတစ်ခုရှိတယ်။အဲ့ဒီစာကိုကားပြီးအဲ့ဒီစာထဲမှာဖော်ပြထားတဲ့နေရာကိုတူးကြတယ်။အဲ့နေရာမှာတော့မတွေ့ဘူးတမိုင်လောက်กว่าတဲ့နေရာမှာမိမအခေါင်းတစ်ခေါင်းတွေ့တယ်တကယ်မူလလက်ဟာအဖရိုဒိုက်အခေါင်းပဲဆိုပြီးဆွဆွခုံနေကြတယ်ဒါပေမဲ့ကြောက်ခေါင်းကြီးကတော့နရွက်မရှိနှာခေါင်းမပါဖြစ်နေပြီးဘလို့လှနေတယ်လဲတော့မသိပါဘူးအဲဘီးနဲ့အကြောင်းဆက်ပြောရအောင်မယ်ယောမလူမျိုးတွေကတော့ပန်းဦးရင်နတ်သမီးဖြစ်ကိုးွယ်ကြတယ်ပန်းမာလာနတ်သမီးကလေးဆိုတော့ဒါအပြင်ယို့ယောမမျိုးတော်ကိုတဲတဲ့ရိုမူလက်ဟာဘီးနဲ့ရဲ့သားအန်နီးရဲ့အဆက်အွယ်ပဲဆိုပြီးတော့လေဘီးနဲ့ကိုကိုးွယ်ကြတယ်ဒီနေ့ကဘာပေါ်မှာနမဲအကျော်ဆုံးဘီးနဲ့ရုပ်ကတော့လက်နှစ်ဖက်ပြက်နေတဲ့ရုပ်ပေါ့သမီးတွေမြင်မှုမှာပေါ့ Venus of Milo ဒါရီယာဗမာယိုရသဘောထားဗမာရှေ့ယူသဘောထားကဗာရှေ့ယူသဘောထားတွေခေတ်သက်တိတ်ပံပညာအာကာသပညာကတည်တဲ့ဘီးနတ်ကတော့ဒီလိုသမီးရဲ့ဗဗရေးထားတာတွေကိုဖတ်ရတာသမီးပြင်းပလားပြင်းခဏချတာနှစ်သက်မကူးခင်တော့ပြီးအောင်ပဲဟုတ်လားပြီးတော့စဖတ်ပြီးပြီမပြီးသေးဘူးဆိုတော့လေဗဗစီစာတစ်ချောင်းလေးပဲဖြစ်ဖြစ်ဆက်ဆက်ရေးဟုတ်လားတိတ်ပံပညာကတော့ပြော့ပြဘီးနဲ့ရဲ့အကြောင်းကတော့ဘီးနဲ့ဟာကောင်းခင်မှာနေရလရပြီးရင်တတိယအလင်းဆုံးအရာဝတ္ထုပဲအရုံတက်ချိန်နဲ့နေဝင်ရည်တရောမှာမြင်ရတယ်ကဘာနဲ့လည်းအနည်းဆုံးပဲဘီးနဲ့ရဲ့အကြောင်းကိုလွန်ခဲ့တဲ့နှစ်ပေါင်း4000ကျော်ခါတည်းကမှတ်သားခဲ့ကြတယ်ရှေးခေတ်ဘေဘီလုံစာရီမှာဘီးနဲ့မှတ်တမ်းတွေကိုတွေ့ရတယ်လွန်ခဲ့တဲ့နှစ်ပေါင်း300လောက်ကဂျာမနီမှတ်တမ်းတစ်ခုမှာတွေ့နေရတယ်နေဆက်ကြဝရာပုံစံမှာလရဲ့ဗုဒ္ဓဝုချူရဲ့တောက်ကြဂျိုးရဲကိုမိမအင်္ကာဂျာတာပရိချူပီတာစနေဂျိုးရီကိုယောက်ျားရုပ်တွေနဲ့တယုတ်ဖော်တယ်နေမင်းကတော့ဘယင်ပေါ့လေအဲ့ဒီပုံစံမှာဘီးနဲ့ရဲ့အမှတ်သားဒီတိုင်းပဲလမ်းတည်းမကိုင်းတစိမ့်လုံးလိုက်သိတ်ကောင်းမှာပဲနော်လွန်ခဲ့တဲ့10နှစ်လောက်ကနေစပြီးဘီးနဲ့ရဲ့အကြောင်းကိုအတော်လေးသိလာကြပြီအမေရိကန်မရီနာဂျိုဒူးတို့ရုရှားဘီးနဲ့ဂျိုဒူးတို့ကဘီးနဲ့အနာကနေဖြဲပြီးဓာတ်ပုံတွေရိုက်တယ်ဘီးနဲ့ပေါ်ကိုဆင်းတယ်ဓာတ်နဲ့ဘီးနဲ့အကြောင်းကိုအများကြီးသိလာကြတယ်အဲ့ဒီလိုမသိခင်တုန်းကတော့ဘီးနဲ့ကိုမှန်ပြောင်းနဲ့ကြည့်လို့လည်းမရဘူးတိမ်တွေဖုံးနေလို့ဒီတော့လူတွေကဘီးနဲ့ဟာရှွညွန်တောကြည့်လို့ပြောလို့ပြောတဲခန္ဓာယာကြည့်လို့ပြောလို့ပြောရေနံပင်လေကြည့်လို့ပြောလို့ပြောနဲ့စုံနေတာပါပဲဘီးနဲ့ပေါ်မှာမွေးတွေကင်းတွေနေတဲ့တို့လည်းယူဆကြတယ်ဘ
ဘီးနဲ့ဟာကဘာကနေပြီးမိုင်ပေါင်း36တန်းဝေးတယ်အပူချိန်ဒီဂရီအမ်၄ဒီဂရီချော်မင်နဲ့တူတယ်ဆန်းနာကဘီးနဲ့ဟာတခြားချူတွေလိုလက်ဝဲလဲမလဲဘူးလက်ရလှဲဒါကြောင့်ဘီးနဲ့အပေါ်မှာအနောက်ကနေထွက်တယ်ပြီးတော့နေတစ်ခါထွက်ဖို့138ရက်ကြာတယ်လူပြီမှာ138ရက်တောက်ကြဂျိုမှာတရက်ပေါ်နောက်ပြန်လဲတဲ့ဂျိုနေတာရှင်းလွန်ညတာရှင်းလွန်တဲ့ဂျိုးမို့လမ်းတရဲ့အင်ကာနဲ့လည်းညီးတဲ့ပေါ်ကဲမျက်စိရှုပ်သွားပလားဒါတောက်ကြဂျိုဘီးနဲ့ရဲ့အကြောင်းပဲဘဘတီးသမျှပြောပြရတာပဲသမီးတို့လမ်းတရဲ့ခိုင်ထောင်းမယ်ဆိုလဲထောင်းပေါ်ဒါပေမဲ့ဘဘဆော့ဆော့ကပြောခဲ့တယ်လို့လူညံ့လူဆိုးလူဖြင်းလူညစ်ကိုင်းမဖြစ်စေနဲ့သိစ်ချစ်တဲ့တငယ်ချင်းတွေပူချင်းအောင်ပူညီအောင်ပူပြောအောင်ဂိုင်းပွဲတာပဲဖြစ်ပါစေပေါ့လူငယ်ပဲဒီလောက်တော့လုပ်ရမှာပေါ့အဖေတွေဘဘတွေတာဂျူပီတာဂျာတာပရီချူအတင်းထောင်ပြီးပေါ့ချောင်ချောင်လုပ်ခဲ့သေးတာပဲအဖေထက်သမီးတရက်ချီပြီးတောက်ကြချူဘီးနဲ့အတင်းလောက်တော့ထောင်းနိုင်တာပေါ့တခုပဲရှိတယ်ဘီးနဲ့ဆိုတာမင်းမချော့ကလေးအနုပညာတဲကလေးရင်ကျိတိမ်မွေးသူကလေးဆိုတော့သူ့ရဲ့ဂုံပုတ်တွေနဲ့အညီဘဘသမီးချောလမ်းတရဲ့ကောင်းဆောင်ကလည်းရင်ကျေးတဲ့တိမ်မွေးတဲ့အနုပညာမျက်နှိုးတဲ့လမ်းတရဲ့မကလေးဖြစ်ရလိမ့်မယ်နော်မိသူကလမ်းတရဲ့လို့ပြောလို့ဘဘကလည်းတန်အောင်လိုက်မိတာပါတကယ်တော့သမီးလေးလမ်းတရဲ့မဖြစ်နိုင်ဘူးသမီးလေးလို့တငယ်ချင်းတွေ၅ယောက်တွဲတယ်ဆိုတာလေဂျူပီတာလို့သဘောပဲဖြစ်တယ်ဆိုတာဘဘကသိပါတယ်ဂျူပီတာကညံအကောင်းဆုံးဂျူတငယ်ချင်းအပေါင်းအသင်းရှိတယ်ဆိုတာကောင်းပါတယ်အဲ့ဒီတငယ်ချင်းတွေနဲ့ကောင်းတာတွေကြီးပဲလုံးနိုင်မယ်ဆိုတော့အကောင်းဆုံးပေါ့တမီးလေးလိမ်မာလာတာဘဘသိပါတယ်ဝမ်းလဲသပါတယ်ကဲဒီဩဝါဒကထာတွေထားပါတော့လေဘဘမန္တလေးပြန်လာပုံကလေးအစီရင်ခံပြရစီအောင်လူတွေငပိသိမ့်ငချင်းသိမ့်ကြက်တယ်ဆိုတာတမီးလေးအမြင်ပဲအခန်းထဲရောက်တော့လဲ၄ယောက်အခန်းမှာလူက၈ယောက်ရှိနေတယ်ဒီအထက်တယောက်ကြီးကစကားမပီကလာပီကလာနဲ့ပြောလိုက်တာတွေကဆုံးနေတာပဲသူယူလာတဲ့ပစ္စည်းတွေကလည်းအခန်းပြည့်မတက်ပါပဲငါးစီပေါင်းဆိုရာတွေကလည်းပါတယ်ရွှေငါးတွေလည်းပါတယ်ကစုံရက်တွေလည်းပါတယ်သူကစကားသာမပြီးတဲ့ငါးစီပေါင်းလုံစားနီကိုလေဘဘတို့တင်ပေးနေသေးတာငါးစီပေါင်းလုံစားနီကငါးစီပေါင်းကိုပထမကြွအောင်ကြွရတယ်ပြီးတော့မှနူးအောင်ပြုတ်ရတယ်ပြီးတော့မှလှီးပြီးကြက်သားဝက်သားငါးတွေနဲ့ပေါက်ရတယ်တဲ့ဘဘကဓာပြည့်ခမရငါးစီပေါင်းကောင်းတာဘယ်ဟုတ်တော့မလဲကျက်သားနဲ့ဝက်သားကောင်းတာဖြစ်မှာပေါ့လို့ပြောတယ်။ဒါတော့သူကမခံနိုင်ဘူး။ဆရာကြီးငါးစီပေါင်းတော့အကီကောင်းလေစပီးလေနော်မေးသွားတယ်လို့ပြောတယ်။ဘဘကငါးစီပေါင်းကအစိတ်ပါလို့မေးသွားတာဖြစ်မှာပေါ့ဒီလိုဆိုရင်ဘယ်ကောင်းမလဲလို့ပြောတော့သူကစိတ်တူလာပြီ။မိဆွေလိုပဲမိဆွေလိုပဲအာအချစ်တယ်လေခတ်တယ်ကွာဆွေမျိုးမေးလာလို့ပြောတာလို့ဒေါသတကြီးပြောတယ်။သူကစကားသာမပီးကလားစကလုံးကတော့တိတ်ကြွယ်တာသူရွှေငါးကလေးတွေညင်ပြီးနေလို့ဘဘမေးကြည့်ရယ်သူကညိုနေရလားဆရာကြီးရန်ကုန်ကရွှေငါးတရာယူလဲမန္တလေးရောက်ရင်60တေးလဲအခုသူ့လို့ညိုနေတယ်လို့ပြောတယ်ဘဘကရေးတဲ့ညိုနေမှာပေါ့ငါးပဲလို့ပြောတော့သူကရေးတဲ့ညိုလားပြောလားဟုတ်ဘူးတေခင်းမီလို့တေခင်းမီလို့ညိုတေမီလို့ညိုနေရပြောလားလို့ဘဘကိုပြန်ပြောတယ်တေငယ်စောမျောတာပြောတာကိုဒီလောက်ယထဒီလောက်တောင်ယထကြည့်ရတဲ့အထက်အစင်းရှင်ခွေတဲလာတဲ့လူကလည်းရှိသေးတယ်ညာကြတော့လူကတိတ်ကျက်တယ်မဟုတ်လားအိမ်နာသွားတဲ့လူတွေကဇင်းကြံမှာအိမ်နေတဲ့လူတွေကိုကြောပြီးသွားရတယ်လူတမင်းမီလို့အော်တဲ့သူကအော်လူအော်တန်ကြောင့်ခွေးကဟောင်းလို့ဟောင်းခွေးအောင်လို့ခွေးကြည့်ပါအောင်ပြောလို့အရက်ထဲမှာလို့အော်သူအော်နဲ့ဆွညံနေတာပါပဲအရေးတဲ့ဘဘတို့တွဲထဲမှာပါလာတဲ့ဘူကြီးတယောက်ကရန်ကုန်ကဝယ်လာတဲ့ transistor radio ကလေးကိုဆွဲထုတ်ဖွင့်ကြည့်တယ်။သူဖွင့်တဲ့အချိန်ကနည်းနည်းမှောင့်နေပြီး6နာရီလောက်ထိုးပြီးရန်ကုန်ကနေမိုင်းတယောက်ကျောင်းလောက်တောင်ဝေးလာပြီးအဲ့ဒီတော့ short wave နဲ့ဖွင့်ရတာပေါ့ transistor ကတန်မြင့်ရထားရဲမှာဆိုရင်အပြောက်တယ်ဒီတော့ short wave ဆိုတာ area ကျိုးရှိမှမြည်တာအဲ့ဒီတော့သူ့ရေဒီယိုဟာရှဲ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 မြည်နေတော့တာပေါ့အဲ့ဒီလိုလဲမြည်ရောသူတိတ်ဆိတ်ညစ်သွားတယ်နဲ့တူတယ်ရေဒီယိုပြန်သွင်းလိုက်တယ်ဒါပေမဲ့စိတ်မကြည်ဘူးပြန်ထုတ်ပြန်တယ်ဖွင့်ပြန်တယ်ရှဲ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 မြည်ပြန်တယ်ဓာတ်နဲ့ပြန်သွင်းပြန်တယ်ဖွင့်ပြန်တယ်ပြန်ထည့်ပြန်တယ်
နောက်ဆုံးကြတော့မအောင်နိုင်တော့ဦးနဲ့တူတယ်ခတ်တာပဲဗျာရန်ကုန်ကနေရေဒီယိုရေဒီယိုဝင်လာတာရန်ကုန်တုန်းကတော့အကောင့်သားရထားပေါ်ကြတော့မမြည်တော့ဘူးလို့ညှိရှာတယ်အဲ့ဒီဘူကြီးပဲတောင်ကူကြတော့ပစွန်ချင်းတွေဝဲတယ်ပြီးတော့သူပဲမနေနိုင်မထိုင်နိုင်ဖွင့်ကြည့်တယ်ဘယ်ကောင်းမလဲဘူတာမရောက်တာပဲဟာထမင်းကြီးပဲပေါ်ဓာတ်နဲ့ခရမမီဗျာအိမ်ကြိုက်မိမတော့စူးတော့မှာပဲဆိုပြီးပစွန်ချင်းတွေကိုလေအကုန်လွှတ်ပြလိုက်ရောဘမတို့ဖြင့်ရီးလိုက်ရတာလေဥတက်မတက်ပဲဒီလိုနဲ့လာလိုက်တာအဲ့ဒီဘူကြီးဆင်းမဲ့ဘူတာနာရောက်လာရောညနှစ်နာရီထိုးပြီဘူတာမရောက်ခင်ကလေးမှာအလံမချိုးတာနဲ့ယထားကရက်သွားတယ်ယထားယထားတော့ခီးတဲ့တချို့ကအိမ်သာထသွားတယ်သူကလူကျက်တယ်ဗျာရှေ့ကျဆင်းရတော့မှာပဲတခါတည်းပဲတကားပေါက်သွားဆောင်နေတော့မယ်တော်တော်ကြာလူတွေအပေါ်ကကြော်နေအောင်စိုးပြီးထသွားတယ်ဘမတို့ကလူကျဲ့ရင်လေပရင်ပေါက်ကဆင်းတာပေါ့ဗျာထိုင်မအောင်လို့တတာကိုမရဘူးသူလည်းတကားဝရောင်းရောယထားကမထွက်တော့နှစ်နာရီတိတိရက်နေတယ်သူခမရအခန်းထဲလဲပြန်မလာနိုင်တော့တကားဝနားမှာပဲနှစ်နာရီတိတိရက်ဆောင်နေရရှာတယ်မန္တလေးဘူတာရောက်တော့မနက်9နာရီခွဲနေပြီဘမတို့နဲ့အတူပါလာတဲ့လာရှိုခီးတဲ့တဝဟလည်းညီးလိုက်တာလေခြူတန်ကိုပါရောလာရှိုယထားကထွက်သွားနေပြီကိုမန္တလေးရောက်တော့အချမ်းကစီးကြုံနေပြီမနက်9နာရီလောက်ထိနှိမ့်ရိတ်ကလေးတွေကတန်းတော့လေကလေးကလည်းအေးနေပြီဒီလိုနဲ့တဆောင်းရောက်ပြန်ပြီချဲအောင်တော့မယ်ဘဘလည်းခဏခဏနှာစေးရအောင်တော့မယ်မိဆွေလည်းတောင်းဆက်သတိထားရာသီဥတုအေးလာတော့ပေးကောက်တဲ့လူတွေလည်းညာတိုင်းပွဲစီတန်းကြီးကြနေရပါပဲစီလိုက်တာမိကွက်ကိုစီရေပုံးကိုစီနဲ့ကောက်ကောက်ကောက်မောင်းလို့ကိုမရဘူးမနက်၄နာရီလောက်အထိလူစီနေတာပဲဒါကြောင့်လဲပင်းရောက်တဲ့လူတွေကိုကားကတိုက်မိမြင်းလဲကကိုတိုက်မိနဲ့ဆင်းရုံရောက်သူတွေရောက်နေကြရတယ်။ဘဘတို့လဲနှစ်ပတ်လဲအခမ်းအနားလုပ်ရမှာမို့နေတိုင်းအလုံးရှုံနေတယ်။တမီးတွေကိုတတိယပေးမယ်။စာရှည်ရှည်ရေးကျင်ပေးမယ်မရေးနိုင်ဘူး။တမီးတွေအတွက်လဲနာညီသက်တာတာပေါ့လေ။ဒီနေ့တော့ရေးပြန်အောင်ရေးမယ်ဆိုပြီးရေးလိုက်တာပါပဲ။ဖက်နိုင်လဲဖက်ရောပေါ်မဖက်ချင်လဲတနကားခုံထဲမှာထည့်ထားလိုက်တော့ဘဘစာကိုဖက်ပြီးအတိဘယ်တလွဲကောက်ပြီးလမ်းတည့်ရဲ့ခိုင်းလဲထောင်းမနေနဲ့အောင်တမီးလေးကလိမ်မာပါတယ်ဘဘရေးပြတာတွေကိုနားလဲသဘောပေါက်လိမ့်မယ်လို့ယုံကြည်ပါတယ်မီတူးကိုလဲတတိယကြောင်ပြောပါစာကိုလဲရေးခိုင်းမှာကွယ်ခလေးတောင်စာရေးပေါ်ရရင်တမီးကြီးတွေလဲရှက်ပြီးရေးကြပါဒါပဲနော်ဝင်းတင်ဆရာကြီးဟန်တာဝရီဦးဝင်းတင်ရဲ့အဝေးရောက်ပေးစာအပိုင်းငါလေးကိုလေတခြားလေးနားဆင်အပိတ်ခဲ့ကြတဲ့မောင်ချင်မျိုးများအားလုံးတဦးချင်းတယောက်ချင်းစီတာမောလေးခြေစုအားကြီးအများကြီးပဲတင်ပါတယ်နော်မောင်ချင်မျိုးတွေအားလုံးကိုရောစိတ်ပါကျန်းမာချမ်းသာအေးချမ်းပျော်ရွှင်ပြီးဘေးရန်အန္တရာယ်အပေါင်းတွေကလည်းကင်းဝေးကြပါစေနော်